အောင်ဆန်းစုကြည်လွှတ်ပေးဖို့ကုလလုံခြုံရေးကောင်စီဆုံးဖြတ်တောင်းဆိုကုလသမဂ္ဂလုံခြုံရေးကောင်စီရဲ့မြန်မာနိုင်ငံအရေးဆုံးဖြတ်ချက်ကိုတရုတ်ရုရှားနဲ့အိန္ဒိယနိုင်ငံ၃နိုင်ငံကမဲမပေးဘဲကြံအဖွဲ့ဝင်နိုင်ငံ12နိုင်ငံစလုံးကထောက်ခံခဲ့ကြပါတယ်။နှစ်ပေါင်း80ကျော်အတွင်းမြန်မာနိုင်ငံအရေးပထမဆုံးချမှတ်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်လည်းဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ချမှတ်နိုင်အောင်အဆိုတင်သွင်းခဲ့တဲ့ဗြိတိန်နိုင်ငံကကုလသမဂ္ဂဆိုင်ရာဗြိတိန်သံအမတ်ကြီး Barbara Woodward ကတော့မြန်မာပြည်သူတွေရဲ့အခွင့်အရေးဆန္ဒနဲ့အကျိုးစီးပွားရက်ရှေ့ရှုတဲ့ဆုံးဖြတ်ချက်ဖြစ်သလိုစစ်ကောင်စီကိုပြက်ပြက်သားသားအသိပေးလိုက်တာလို့လည်းပြောကြားခဲ့ပါတယ်။လုံခြုံရေးကောင်စီကနေအခုလိုဆုံးဖြတ်ခဲ့တာဟာအာဆီယံခေါင်းဆောင်တွေကသူတို့ကြိုးပမ်းမှုတွေကိုကုလသမဂ္ဂရဲ့ထောက်ခံကူညီမှုပေးဖို့တောင်းခံထားတာကိုတုံ့ပြန်လိုက်တာဖြစ်တယ်လို့ဗြိတိန်သံအမတ်ကြီးကပြောကြားခဲ့တာပါ။လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ဟာမြန်မာနိုင်ငံကအကြမ်းဖက်မှုတွေကိုချက်ချင်းရပ်ဆိုင်းပြီးအာဆီယံဘုံသဘောတူညီချက်9ရပ်ကိုအခိုင်အမာအကောင်အထည်ဖော်ဖို့မြန်မာပြည်သူတွေရဲ့ဒီမိုကရေစီနဲ့လူ